မင်္ဂလာပါပထမအဆုံးအနေနဲ့ဒီ video လေးကိုကြည့်နေပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ကတော့5 days challenge ရဲ့ day 4ဖြစ်ပါတယ်အဲ့တော့စလိုက်ကြရအောင်ပါခုလိုမျိုးဆုံးအောင်ကြည့်ပေးရတဲ့ကျေးဇူးတင်ပါတယ် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော်